นี่ยตาดานารอนี่ในท้องอายาชาวเสงากูนี่ก็จะตะกี้ท้าโตยาชิเสตองกูนี่นรอลาบีนี่ในท้องนัสตะคูนี่ดีเจมาลาสัชเชียสันนิเนียธรรมดานากุดูชินกูแชมป์ยี่อ๋ออีฟิบุมาตั้งไอจิมยาด้วยธรรมดานาเตียวเวสัตย์เนี่ยด้วยเสียดอพยามาขอจะชิมิปิโรมุบายันพยาวิโดยูดีดาชอบท้าอาบาดีพยาตาเล่นนานโดนนี่ในเท่างายะชาวเสงานี่ยามาได้กรีท่องตัวอย่างเสด็จตงุนี่ในโลลาจันต์เสงาเย่ในท่องในเสด็จคุณี่ที่เสมาละเสด็จเสียนี่ด้วยออนไลน์มาหัวใจอัลโลตยาดีตนาโดกามาอายุงูสุนลปายศพิยากูไรหัวใจเกิดีนักยศพิยากูไรเปียนีนายุเกเรนายุเกเรต้องแต่งจะเสียชาวคู่กันได้บีโร่เมื่อเนี่ยกามาต้องแต่งกูหัวรับเสด็จที่นี่กูหัดทักกันแล้วนั่นไม่เป็นไรกูหาซะพอมาดูรถไลน์กูรู้ได้ไหมยาร์อัตกาสุระแต่ยาปุ่มบ้องสิกุบ้องทาร์คาถาสิปุ่มบ้องทาร์อัตกาโอสุเย่นั่นไม่กูว่าอัตกาวะกาลูนั่นไม่ปีทาร์แต่ตัวมาคาถาปุ่มบ้องสิกุสิสิกุสิสิโดเสียชาวตัวเดียวกูดูดีอันยาวตัวกูกูหัดทักกากูหาสุดเลยสักลงอ่ะสามจุดเลยคาถาสิบปุ๊บป่าวเนี่ยเดียร์ลุสุดเลยเอริเดียร์กูมาลุเลยอ่ะลุกามาอายุงูสุนลปาเมื่อเนี่ยเลยกามาอายุเนี่ยปัตติบีโรฮอร์ฟิตกามาอายุงูสุนลปาลุซะกามาอายุงูสุระทัศน์เบียร์เมสุยยศีกับมีบีลูจินเสียก้าวเนี่ยเส้นอายุน้าน้าท้องบีนี่เสียก้าวเนี่ยอัตนาอายุนักข้านักข้าวงะนั่นชื่ออะไรนี่เสียก้าวเนี่ยอัตนาอายุเลี้ยงเนี่ยเลี้ยงอะไรก้าวมีอะไรยาตาอายุเนี่ยขณะกูว่าที่ด้วยอะไรที่ด้วยอายุแล้วก็ลูดีฮะไอ้ที่อายุนี่ผมมาเว้ยไม่มองด้วยดับอีโรดีชารับเสร็จยอมช่วยนายยาวยศีอาลาบาอุชาจีเร่นางตายอะไรนั่นนี่คุณน่าท้องเนี่ยนักข่าวงามมวยใจเนี่ยนั่นนี่เลี้ยงก็ใจเด็กยาตาดีขณะกว่าที่ด้วยดีช่วงนั้นลูกศิษย์ที่งามอยู่กามกุลอายุงกามคุณาลูกขอเลยว่าจะกามากุณาสวะขวารารุสวะลูดีนิดเดียวนุบีดูเช่นเสียกองลูกกามาสิ่งที่มาสวยบีร์น้องเพื่อทาระตัวจังกุณาเอริสกันเนี่ยบอมีกามากุณากามกองลูกขวานะกามากุณาสวะนิดเดียวกองบีสิกูสิกดูเยสิกูอายุเนี่ยมาอายุเนี่ยกูไม่ต้องสวยสงน้องเพื่อทาลูกคุณาลูกเต้าหน้าพี่เด็กคงสิลูกกามกงลูกขอแล้วมาบุจะช่วยได้แบบพันลูกกามกงสุรากามากงเนี่ยมากาลูกเสียมากงมูสุเรได้แบบเลยมาบุกามาสุราลูกเช่นเสียอายุคุณาสุราสิ่งที่มาสวยบีสิ่งกูน้องเพื่อทาระเดลูกที่ดูได้แบบเนี่ยมาตายมาพี่เด็กเออกามกงอายุงาบาสุรายามาจะกามาเล็บย่อลิสิจาเรเอริกามกงอายุนิฮะจินนัสยาริสิตลูเบะมจินนัสยาริเลสิเรจินนัชิมจินนัชิเนยอทวินิเรดีอายุนิกันิลมยาพูดเวทวยันลังเลสิเรสุรากุที่ตัวดามายศพยาหอทารับเสด
အဲ့တော့ဒီသုတ်တံဖြစ်ပေါ်လာခြင်းအကြောင်းကတော့တရားနာပရိသတ်တွေကိုဟောတာမဟုတ်ဘဲနဲ့ရှင်ဘိန်နောလပါရထွာစနဲ့နှစ်ပါးထဲမှာမြတ်စွာဘုရားရှင်ဘိန်နောလပါရထွာစကိုခန္ဓာကိုယ်ကြီးကြောင်းထဲမှာပဲပြောပြတဲ့သုတ်တံလို့ဒီလိုပြောအောင်ဟောပြမယ်သုတ်တံလို့ဆိုလို့ပြေးတတ်တဲ့ဟောတာမဟုတ်ဘူး အဲ့တော့ဒီသုတ်တံဖြစ်ပေါ်လာတဲ့အကြောင်းကတော့မြတ်စွာဘုရားလက်ထက်ကကောသတ္တိပြီမှာဥဒိဏဘိယံအုပ်စိုးတယ်ဘုရားလက်ထက်ကအိန္ဒိယနိုင်ငံမှာဧကရိဘိယံဆိုတာအိန္ဒိယဗုဒ္ဓဆင်းဆိုတဲ့စာအုပ်ထဲမှာရေးထားတာ၄ခုပဲရှိတယ်တာ ဧကရိဘိယံအုပ်ချုပ်တာဧကရိဘိယံကိုမောနလို့ခေါ်တယ်မောနကိကေစစ်စတန်နဲ့အုပ်ချုပ်တဲ့နိုင်ငံ၄နိုင်ငံပဲရှိတယ်တခုကဘာလို့ဆိုရင်တာဝတိမြို့ကိုဗဟုပြုပြီးအုပ်ချုပ်တဲ့ကာတိကောသလနှစ်တိုင်းကိုအုပ်ချုပ်တဲ့ကောသလဘိယံအင်္ဂါတိုင်းနဲ့မဂရတိုင်းကိုနှစ်တိုင်းအုပ်ချုပ်တဲ့ရာဇဂြိုမြို့မှာဗဟုပြုပြီးတော့ထိနိုင်ရုံးဆိုင်တဲ့ဖိမိတာရာဘိယံ ဟိုတောင်ပိုင်းကအဝန်တိတိုင်းကိုအုပ်ချုပ်တဲ့ဆန္ဒပိစောတဘယင်းနဲ့ကုတီဘက်ကတိုင်းတို့ကောသမိပီတို့အဲ့ဒီဒေသတွေကိုအုပ်ချုပ်တဲ့ဥဒိဏဘယင်းတို့ဘယင်းစနစ်ကိုထင်ရှားတဲ့ဘယင်းစနစ်အတိုင်းအုပ်ချုပ်တဲ့ထင်ရှားတဲ့ဘယင်းဟာ၄မျိုး၄ဦးရှိတယ်လို့ရှင်းထားတာ တော်တော်မထင်မရှားဘုရင်နေလည်းရှိသေးတယ်ပေါ့အဲ့တော့သူတို့၄ဦးကတော့ထင်ရှားတယ်ဥဒိဏမင်းဆိုတာဟာထိကန္တစောင်းတီးလိုက်လို့စောင်းနဲ့မန္တန်တက်ကိုတတ်တယ်စောင်းတီးပြီးမန္တန်ရွတ်လိုက်လို့ရှင်ဆင်ရိုင်းနေဟာသူ့စီကိုရောက်ရှိလာကြတယ်တွေ့ဘူးကြလိမ့်မယ်အိန္ဒိယက ပလွေမှုတ်တဲ့ကမွေတွေလာတာဆိုတာလေအဲ့ဒါလိုပဲသူကစောင်းတိလိုက်လို့ရှင်တောဆင်ရိုင်းတွေဟာသူ့စီရောက်လာကြတယ်ဆင်ရိုင်းတွေကိုခေါ်တဲ့မန္တန်နဲ့စောင်းတိခြင်းအတက်ကိုသူကကြွမ်းကျင်တယ်ဒါကြောင့်မို့ဆင်ဟာစစ်ပွဲမှာအသုံးချလို့ဆင်မောင်းများစွာဦးစီနိုင်လို့ထိုခေတ်ကဥဒိဏဘိယံဆိုတာထင်ရှားတယ်ပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ ဗမာပြည်မှာ36ခုနှစ်မင်းနဲ့ပါသလားမသိဘူးဥဒိဏ်ဆိုတာလေဥဒိဏ်ဆင်စီးတဲ့ရုံနဲ့ဥဒိဏ်ဆိုပြီးတော့36ခုနှစ်မင်းနဲ့မှာပါတဲ့ဥဒိဏ်ဆိုတာဒီဥဒိဏ်ဘယင်ကိုရည်ညွှန်းတာပါဗမာနဲ့တော့မဆိုင်ဘူးအိန္ဒိယကဟာပဲအဲ့ဒီဥဒိဏ်ဘယင်ကကောသမိပြည်မှာအုပ်စိုးတယ်ကောသမိပြည်ကဒီကနေ့ခေတ်မှာလည်းပဲ မြို့ဟောင်းနေရာတစ်ခုရှိတယ်ဒီကနေ့အခေါ်နဲ့ဆိုလို့ရှိရင်အလဟဘတ်လို့ခေါ်တယ်အလဟဘတ်မြို့တာမှာကောသမီပြည်ရဲ့တိရဌာနပို့ပြီးတော့တေကြရတော့ဂောတိတာယုံကြောင့်တည်တဲ့နေရာကိုခနေ့လည်းပဲသူတို့ဂောတိတာရန်လို့ခေါ်တယ်သူတို့ဂောစီတာရန်ဆိုပြီးတော့ဆိုင်းဘုတ်တတ်ထားတာရှိ ခင်ကမြင့်တဲ့ယမုနာမြေအဆုံကလေးမှာဒီကောသိတ္တံအကြောင်းဆိုတာရှိတယ်ပေါ့အဲ့တော့သူနဲ့ပတ်သက်ပြီးတော့ပိန်တော်လပါရဒွါဇဆိုတဲ့ရဟန္တာမထေရဒီရဟန္တာမထေရရဲ့အမိကိုကြားဘူးကောင်းကြားဘူးကြားလိမ့်မယ်မကြားဘူးလို့ရှင်လဲစန္ဒကုသဘိတ်ကိုကောင်းကင်တက်ယူတဲ့ မထေပဲဒီပုဂ္ဂိုလ်ရာဇဂြိုမြို့မှာစန္ဒဂုသဘိတ်ကိုကောင်းကင်တက်ယူလို့ဗမာပြည်မှာဒီသူ့ရဲ့ပုံသဏ္ဍာန်တဘောနိုင်နေပါလေလောက်ထတာတွေရှိတယ်လေစန္ဒဂုသဘိတ်ကိုကောင်းကင်တက်ယူတဲ့ပုဂ္ဂိုလ်ရဟန္တာမထေမြတ်သူကဘယ်နေရာမှာနေနေတကိုးနဲ့ကြွလာပြီးတော့
ဥဒိနဗျင်ရဲ့အဝတ်တကဆိုတဲ့ခင်းကမြေကန်းကဥယင်လေးရလေးလေးတစ်ဖြူဖြူနဲ့ရာသီဥရကအေးတယ်ပေါ့နေလေးနေလေးအချိန်မှာနေလိုကောင်းလို့အဲ့ဒီအဝတ်တကဆိုတဲ့ဥယင်ထဲမှာနေတန်ရာဖြစ်လာလာပြီးသတင်းသုံးလို့ရှိတယ်အတိတ်ဘဝနဲ့လဲဆက်ဆက်ကောင်းဆက်ဆက်လိုက်မယ်လူဆိုတာကိုယ်နေရတဲ့နေရာမျိုးကိုပြန်ပြီးတော့ စိတ်ကမတည်တောင်မှအဲ့ဒီလိုနေရာမျိုးတွေးလို့ရှိရင်နေခြင်းတဲ့စိတ်တွေဖြစ်လာတတ်တယ်တော်ဒီပင်တော့လားပါရဒ္ဒသာမထေဟာနေတန်ရာဆိုလို့ရှိရင်အဝိဒကဥယင်နဲ့ရောက်လာတယ်တကိုးနဲ့ကြွလာပြီးတော့အဲ့ဒီဥယင်နဲ့ကအရေးကောင်းတဲ့သစ်ပင်အောင်မှာကမ္မထာရှုရင်းကနေပြီးနေလယ်မှာသမာဘဝင်စားပြီးတော့နေလေးရှိတယ်ပေါ့ အဲ့လိုနေလေးရှိတဲ့ကတရက်တော့ဥဒိနဗျင်ကြီးကလည်းဥယင်အပြော်ပါထွက်လာတယ်ဘင်းနေရာလဲဟောလီဒေးထွက်တာနဲ့တူပါတယ်တခါတည်းရန်သူတို့နန်းထဲမှာမနေဘဲနဲ့စစ်တပ်အချမ်းရအောင်စောင့်ကြတယ်နဲ့ဥယင်နဲ့ထွက်လာတယ်အဲ့ဒီမှာပဲစားစရာသောက်စရာတွေစားတော့ပြီးတနေ့ကဥယင်ထဲမှာလှဲ့လှဲသွားလာအချိန်ဖြုံးပြီး ညနေနေမဝင်ခင်နန်းတော်ကိုပြန်လေးရှိကြတယ်ပေါ့ဒါသူတို့လှုပ်လေးလှုပ်ထားရှိတဲ့အနေထားရှင်ပိန်နောလဘာရဒသာဥယင်နဲ့ရောက်နေတဲ့အချိန်မှာဘီယင်ကြီးကလည်းအဲ့ဒီနေ့ဥယင်ကိုလာတဲ့ရက်နဲ့တွားပြီးတော့စုံစည်းတယ်ဥယင်ကြီးကကျဲတော့ရှင်ပိန်နောလဘာရဒသာတစ်ပင်တစ်ပင်အောက်မှာတမားတဲ့အေးချမ်းစွာနေတယ်ဘီယင်ကြီးကတော့ ตายอะไรเนี่ยอุ้ยเหว่าสอดถ่าได้อสอุรีเนี่ยตุ้ยเอกุยันโนตัดดิเนี่ยบิบิอาหมองมะเมษันนี่ชายันนี่เนี่ยซ้าหลุตอกหลุอุ้ยเนี่ยมาเล็บปัดจิเล็บปัดจิยินติเป็นตะเป็นออกหยอดได้คาคิดะกะนะติเป็นออกมาณียินตุ้ยเอชายันမျိုးทมิ่ได้ မျိုးသမီးတယောက်ရဲ့ရှင်ဝင်ကိုခေါင်းဆိုင်ပြီးတော့အဲ့ဒီတပင်အောင်မှာသူကအပန်းဖြေခဏနားလိုက်တာအိပ်ပျော်သွားတယ်ဘီယင်ကြီးအိပ်ပျော်သွားပြီဆိုရင်ဘီယင်ကြီးကိုပြုစုဖို့လိုက်လာကြတဲ့မောင်မမိတ်တန်လို့ခေါ်တဲ့ဘီယင်ရံရီတော်တွေကကဲဘီယင်ကြီးအိပ်ပြီးသူရှောက်ကြည့်မယ်ဆိုပြီးတော့လွတ်လပ်တဲ့အနေနဲ့ရှောက်ကြည့်ကြတာ ဥယင်နဲ့ရှောက်ကြည့်ရှောက်ကြည့်ရင်ကနေရှင်ပိန်နောလဘာရဒသာတစ်ပင်အောင်မှာထိုင်းနေတာရဟန်းတစ်ပါးတစ်ပင်အောင်ထိုင်းနေတာမြင်တော့အနိနာသွားပြီးတော့ရှစ်ခိုးဝှချကြတယ်ရှင်ပိန်နောလဘာရဒသာကသမဘာကထပြီးတော့ရောက်လာတဲ့မောင်မမိတ်တန်တွေကိုတရားဟောတယ်သူတို့တရားဟောပေးတယ် အဲ့ဒီချိန်ကြီးမှာဟိုဘီယင်ကြီးကသူ့ရင်ွယ်နဲ့အိတ်နေလို့သူများလို့လွတ်လွတ်လပ်လပ်မသွားလာရတဲ့အမျိုးသမီးကဘီယင်ကြီးလိုးအောင်လှုပ်တယ်လှုပ်ပြီးတော့နိုးအောင်လှုပ်တော့ဘီယင်ကနိုးသွားနိုးသွားတော့ချမ်းရံနေပဲရောက်ကုန်လေဆိုတဲ့အခါရိုးရိုးမပြောဘူး ဟိုကလန်လန်အသစ်ပင်အောင်မှာဖုန်ကြီးတစ်ပါးရှိမှသွားဝိုင်းထိုင်နေကြတယ်။ဘယင်နာမနေကြဘဲနဲ့သူတို့ကရဟန်းတစ်ပါးကိုသွားပြီးတော့ဝိုင်းဝန်းဖြောပြေးနေကြတယ်လို့ပြောတော့ဘယင်ကစိတ်တူတာပေါ့နော်စိတ်ဆိုးအောင်ပြောတာတခါလဲထလိုက်သွားထလိုက်သွားပြီးတော့ခိုရောက်တဲ့အခါကျတော့မောင်မမိတ်တန်တွေက ဝန်ရံပြီးတော့တရားနာနေကြတယ်ရှင်ပိန်နောလဘာရဒသာတရားဟောနေတယ်အဲ့ဒီချိန်မှာဒေါသထွက်တော့ရှင်ပိန်နောလဘာရဒသာကိုရှင်မခိုးဘဲနဲ့လက်ညှိုးထိုးပြီးတော့ပါပြောတော့ကိုတော်ဒီဥယင်ဘာလို့လာတာတော့မဆိုရှင်ပိန်နောလကလွတ်လွတ်လပ်လပ်ဝိဝေကဝိဝေကအတွက်လာတာပါလို့ဝိဝေကဆိုတာတိတ်ဆိတ်ငြိမ်သက်စွာ တပါးတဲ့နေထိုင်လူကြီးဒီကိုလာတာပါလို့ဆို
Wiwika sura ba kora lo, ba biora lo, kuro wiwika apa le lo, biro. Wiwika lojin le so yin, ba ulo di ma, amyo di miri ne, wai biro sa ka biora na lo, kuro di ba ri ni jin le so yin, di ba ri mani ve ne, ba bi lo, amyo di miri ne, wai ni ya da le lo. Kuro wiwika, ba lo wiwika le lo, si su man so ne, ke wiwika cha ho biyo biya. ပြောမပြနိုင်ဘူးဆိုလို့ရှင်ဟိုတိပင်ကခါကျင်တုံးနဲ့ပေါက်မယ်ဆိုပြီးတော့ဖရင်ကတက်ကိုင်းမှာခါကျင်တုံးကိုသွားချိုးတာချိုးတဲ့အခါကျတော့ခါကျင်နေရထွက်ပြီးတော့သူ့တကိုယ်လုံးကိုကြိုက်တယ်ပို့ပြီးတော့စိတ်ဆိုးသွားတယ်အဲ့ချာစိတ်ဆိုးတော့နောက်ထပ်တစ်ထုပ်သွားချိုးသူ့လုံးနေတာကိုကြည့်ပြီးတော့ အမျိုးသမီးတွေကလည်းရှင်းနေတဲ့အမျိုးသမီးတွေကထပြီးတော့တားမြစ်တယ်ရှင်ပိန်တော်လာပါရတော်သားလည်းငါ့ဘော်ပြင်မိုင်းတဲ့သူတို့ကရောက်တော့မယ်ဆိုပြီးတဘာဘဝင်စားပြီးစားဝင်စားပြီးကောင်းကင်နေပြန်ကြောက်တာအဲ့တော့သူခါကျင်တုံးနဲ့မပေါက်လိုက်ရတော့ဘောပျောက်သွားတယ်နောက်တစ်ချီမှလည်းဒီလိုအဲ့ဒီလိုပျောက်သွားတဲ့အခါကျတော့ ဖရင်နဲ့ယင်းနေတဲ့အမျိုးသမီးတွေကပြောတယ်ဖရင်မင်းကြီးဟာအင်္ဗဒမဆိုးတယ်တခြားဖရင်နေဆိုလို့ရှင်အခုတော့သူတော်စင်သူတော်များနဲ့တွေ့လို့ရှင်ထိုင်ပြီးတော့တရားနာတဲ့အလဘသလဘပြောတယ်အခုတော့မဟုတ်ဘူးရဟန်းတော်တွေကိုပြစ်မှားတယ်ဆိုပြီးတော့ဝိုင်းပြီးတော့အပြစ်တင်ကြအပြစ်တင်တဲ့အခါမှာနောင်ဒီကိုယ်တော်လာသေးသလားဆိုတာဥယျမှုကိုမေးတော့ဥယျမှုကမကြမကြာရောက်တတ်ပါတယ် အေးဒီတစ်ခါလာရင်ငါပြောစမ်းဆိုပြီးတော့မှားထားတယ်အဲ့ဒီခါကျင်တုံးနဲ့ပေါက်မဲ့အချိန်တုန်းကတော့ရှင်ပိန်နောလဘာရဒသာကောင်းကင်ပြန်တက်ပြီးကြွားသွားတာကြွားသွားပြီးနောက်အထိပြီးကဏ္ဍဂုရိတိုက်မြတ်စွာဘုရားသရရင်တုံးနဲ့လဲလျောင်းနေတဲ့မြတ်စွာဘုရားလည်းအဲ့ဒီအချိန်မှာအပန်းဖြေလဲလျောင်းနေတဲ့အချိန်ရှင်ပိန်နောလက ညဆော့ပြသတင်းသုံးတဲ့ကဏ္ဍဂူရီထဲမှာသွားပြီးတော့ပေါ်တယ်ညဆော့ပြကလျောင်းဆက်ရင်းကနဲ့အနိနာရောက်လာတဲ့ရှင်ပိန်တော်လာဒီအချိန်ကြီးပဲလာတာတော့ပြောတော့ကောသမီးပြီးကလာတဲ့အကြောင်းကောသမီးဥဒိနမင်းကသူ့ကိုဝိဝေကအကြောင်းမေးတဲ့အကြောင်းညဆော့ပြကိုရှောက်တာ ဝိဝေကဆိုတာကာမဂုဏ်အာယုန်တွေကကင်းစိတ်ပြီးတော့လွတ်လွတ်လပ်လပ်နေတာဝိဝေကလို့ခေါ်တယ်ဝိဝေကဆိုတာသုံးမျိုးရှိတယ်ပေါ့ကာယဝိဝေကဆိုတာတယောက်တည်းနေတာစိတ်တဝိဝေကဆိုတာကာမဂုဏ်အာယုန်တွေနဲ့စိတ်ကိုခွာပြီးတော့ဆံဝင်စားပြီးတမာတိနဲ့နေတာစိတ်တဝိဝေကနောက်ဥပရိဝိဝေကဆိုတာတော့ ခန္ဓာရုပ်ကိလေသာရုပ်ကံတရားတွေတို့ကင်းရှင်းတဲ့နိဗ္ဗာန်ကိုဥပရိဝိဝေကလို့ခေါ်တယ်အဲ့ဒီဝိဝေကသုံးပါရှိတဲ့အဲမှာဝိဝေကဆိုတာဘာလဲလို့မေးတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဒီလိုကံကုန်အာယုန်နေနဲ့နေမျောနေတဲ့ ဥဒိနာလိုလူတွေကဘယ်လိုလုပ်ပြီးဝိဝေကကိုနားလဲမှာလဲဆိုပြီးတော့ကြည့်ရတာတော့မြတ်စွာဘုရားကလျှောင်းဆက်ရင်ရှင်ပိန်တော်လာကိုပြောပြတယ်ဟောပြတယ်တုတ်တန်လိုပဲလို့ထင်တယ်လျှောင်းဆက်ရင်ပြောတဲ့အခါမှာကာမဂုဏ်အာယုန်တွေရဲ့အပြစ်ကိုပြောတာဒါကြောင့်မို့လို့ကာမအာယုန်ကိုဆွန့်လွတ်ပါဆွန့်လွတ်နိုင်ဖို့ကြိုးစားရမယ်ဆိုတာဒီတုတ်တန်မှာအဲ့ဒါအဓိကထားပြီးတော့ဟောတာ အဲ့တော့ဂါထာပုံပေါင်းရှိခုရှိတာတပုတ်ချင်းကနေရှင်းမယ်ဆိုရင်ဒီတုတ်တန်ကအတိဗေကခက်လက်ခက်တယ်တီးသွားရင်တော့ဒါတော့ကြည့်တော့မခက်ဘူးပေါ့နော်စကလုံးတွေကနည်းနည်းခက်ခဲတဲ့စကလုံးတွေကိုတုံးထားတယ်မြတ်စွာဘုရားဟောတဲ့ပထမဂါထာကတတ်တော်ဂုဟာယဘဟုနာဘိသံတော်
အဲ့ဒီမှာတတ်တော်ဂုဟာယံဂုဟာဆိုတဲ့စကားလုံးလေးကိုကြည့်ပြီးတော့ဂုဟာတက်ကတုံလို့နာမည်ပေးလိုက်တာပေါ့နော်တတ်တော်ဂုဟာယံဘဟုနာပိစံတော့အဲ့ဒီဘက်ကလည်းခက်တယ်ဂုဟာဆိုတာဒီနေရာမှာဘာကိုရည်ညွှန်းတာတော့ဆိုလို့ရှိရင်ကိုကာယကိုရည်ညွှန်းတာတဲ့ဂုဟာကိုလိုင်ဂူလို့တုံးနိုင်နေ တနည်းအားဖြင့်ပြောမယ်ဆိုရင်ตาရဲ့တွင်လို့လည်းပြောနိုင်တယ်တော်ရဲမှာရှိတဲ့ခုတွေတွင်းနေတဲ့မှာตาရဲ့တိရစ္ဆာန်တွေအောင်းနေရှိတယ်ထို့တူပဲလူရဲ့ကိုယ်ကာယမှာလောဘဒေါသမောဟစတဲ့ကိလေသာตาရဲ့တွေခန္ဓာကိုယ်ထဲမှာဖြစ်တာမို့ตาရဲ့တွင်လို့ဒီလိုတင်စားပြီးခေါ်တာလည်းဖြစ်တယ်ပေါ့ဒါပေမဲ့ခုဟာဆိုတာဒီနေရာမှာ ตาเยတွင်သို့မဟုတ်လိုင်ကူအဲ့ဒီလိုင်ကူဆိုတဲ့အဓိပ္ပာယ်နဲ့မြတ်စွာဘုရားခန္ဓာကိုယ်ကြီးညွှန်ပြီးတော့ဟောတာတဲ့တတ်တော်ဂုဟာယဂုဟာဆိုတဲ့ကိုယ်ကာယပေါ်မှာတတ်မဲ့နေတဲ့လူတယောက်တတ်မဲ့နေတဲ့လူတယောက်ဟာဘယ်လိုလုပ်ပြီးဝိဝေကအဓိပ္ပာယ်နားလဲမှာလဲ ကာမဂုဏ်အာယုန်နေတဲ့တယောက်ဟာဘယ်လိုလုပ်ပြီးတော့ဝိဝေကအကြောင်းနားလဲမှာလဲဝိဝေကဆိုတာကာမဂုဏ်အာယုန်နေကကင်းလို့ဆိုတာနေတာကိုခေါ်တာကာမဂုဏ်အာယုန်နေကရှောင်ခွာပြီးတော့တရားဓမ္မနဲ့ကျင့်သုံးနေထိုင်တာကိုဆိုလိုတာကိုအဲ့တော့လူဆိုတာတယောက်တည်းနေရင်ပြင်းတယ်တယောက်တည်းနေရင်လုံးနီးဖြစ်လာတဲ့အခါကျတော့အဖို့ရှာတယ်ကိုတယောက်တည်းနေရရင်လူဟာကြာကြာမနေနိုင်ဘူး လုံးနီးဖြစ်လာတယ်ဆိုတာအဲ့ဒါဝိဝေကဆိုတာအဲ့လိုလုံးနီးဖြစ်စေနိုင်တယ်ပေါ့နော်အဲ့တော့ဒီနေရာမှာတတ်တော်ဂုဟာယံလူရဲ့ကိုယ်ကာယဆိုတဲ့အပေါ်မှာမက်မောတွေ့တာနေတဲ့ပုဂ္ဂိုလ်တရားလူတွေဆိုတာကိုယ်ကိုမက်မောတယ်ကိုယ်ကိုယ်ကိုအလှပြင်တယ်ကိုယ်ကိုရီမိုးချိုးတင့်တယ်အောင်နေကြတယ်အဲ့ဒါကိုယ်ကိုမက်မောနေတာလို့ပြောတာ ခန္ဓာကိုယ်မက်မောလို့အလှပြင်ရတာအဲ့ဒါကိုတတ်တော်ဂုဟာယံကိုယ်ကာယ၌မက်မောနေတဲ့ပုဂ္ဂိုလ်ဘဟုနာဘိသံတော့ကိုယ်ခန္ဓာကိုယ်ပေါ်မှာမက်မောတွေ့တာနေုံနဲ့မကဘူးကိလေသာအများနဲ့လည်းပဲလွှမ်းမိုးထားတယ် ကိလေသာအများကလည်းလွှမ်းမိုးထားတယ်တိဋ္ဌံတော်ကိလေသာနဲ့ယက်တည်နေတဲ့ပုဂ္ဂိုလ်ပုထုဇဉ်ပုဂ္ဂိုလ်ကိုရည်ညွှန်းပြီးတော့ပြောတာတတ်တော်ဂုဟာယံကိုယ်ကာယပေါ်မှာမက်မောတွေ့တာနေပြီဘဟုနာပိစံတော်ကိလေသာတွေနဲ့လွှမ်းခြုံထားတဲ့ပုဂ္ဂိုလ်တိဋ္ဌံတော်ကိလေသာကောင်းကုန်တွေပေါ်မှာယက်တည်နေတဲ့ပုဂ္ဂိုလ် နော်မောဟနတမိပခါလို့မောဟနဆိုတာတွေးဝေးစေတယ်မိန်မောစေတယ်မိန်မောတယ်ဆိုတာတခြားမသိဘူးဒီထဲမှာပဲအယက်မူးတာလို့မူရစေဝါတောက်ထားတာလို့အနေထားမျိုးကိုမောဟနလို့ခေါ်တယ်လူတယောက်ဟာအသိဉာဏ်တုံးသွားပြီးတော့မိန်မောတွေးဝေးပြီးတော့သွားတယ်မောဟနတမိဆိုတာ မောဟနဆိုတာခုနကပြောတဲ့ကာမဂုဏ်အာယုံ၅ပါးကိုမောဟနလို့ခေါ်တယ်။အဲ့ဒီကာမဂုဏ်အာယုံ၅ပါးပေါ်မှာနိမောနေတဲ့ပုဂ္ဂိုလ်တယောက်ဟာတဲ့သူတွေဝိဝေကာဝိဝေကာတရားနဲ့သူကအဝေးကြီးပါတဲ့သူလက်လမ်းမမီပါဘူး။ယသဗျာစကလုံး၄လုံးကိုတုံးချလိုက်ပြီးတော့ပြောလိုက်တာ။ တတ်တော်ဂုဟာယံကိုယ်ကာယပေါ်မှာတတ်မဲ့နေတယ်ဘဟုနာပိစံတော့ကိလေသာတွေနဲ့လွှမ်းခြုံထားတယ်တိဋ္ဌံတော့ကိလေသာတွေနဲ့ယက်တည်နေတယ်မောဟနတမိန်ပကါတော့ကာမဂုဏ်အာယုန်နေတဲ့မှာရှင်မှုမေ့လျော့နေတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးဟာတဲ့သူတွေဝိဝေကာ
Wika sure diane, as long we bade. Loloma wika, yana mausu. Kama hi logi nahi dobaha. Logama lujinzea ayuni lujinade dana. Lujinzea ayule son lobukede. Lujinet dana uleve son lobukede. Maluna mooded, let a good luna net yarim hofu. Kamu ayuni sura son lobu kebare. Simpe nola u hobiani dekar. Ta kamgo ayuni ni tago hobido. Now do the agata, sepido, pure. Esa nidana. Pawatanda pata. De pamosa nahi inya mauka. Luria the wawa, the warrior the wawa, shimja. Darwari surabaya sala arunsa luje mutana sala no lu bwa sura le baya sala luje mutana sala luje na jao bwa wo ya la la phit de da jao wo aisa nida na luje mu a chang khan pi lo ya la de aya to mo bwa bwa tada phatta bwa tada sura Pawama Nitesia, Genasia, Gaunesura, Duka of your Duka Domanada. Luria Boya Tadi Drejon. Piozia, Ionine Piojare, Chanda Jare, Wanda Jar, Pioshin and Yare. Pawago, Jump you be a yalare. Duka Domanada go, Bowata da Lucore. Erarija Luria Boago, Masono Naya. Biozari lighty mezzo, miai bebo, no, biozari shirave, shira mobu. Erilu bovata da, bovaboma, dreta vi taya nere, tenane, non pue cantare, puguri, de bovata da pata, non pue cantare, puguri ha. Ti tupomosa. Elu, ayunigu, dreta nere, puguri ha. I only use Sulaposa, Drocane. Dread that I did, then I was Sulaposa, Long Cane. Lelu Nemiava wood. Na in Yamoka. The Chadu Dioga, the Chadu Dio. Lumia Dong, let Lumiava wood. Come go, I only need more need a Bugu Dioga. A child come go, I only need you need a loo. Lumiam, Lunema. Ubama ba ne du lo se tori de ma shun nyon swa shi de nyon ai yi de shi de apo yan ga myetti ti yetti paw pi lo ni de a mat de me ai yi shun nyon ai yi de sin lai yin lou li myou li be tu sin ni so le pyan ma de nai wu cha ri so le pyan ma de nai na lu le ai yi de yauk da yin lou li myou li be tu shun ai yi de a da lo ai yi lo Show I boy I need a go. Cha dore bugu diaha. Do miau lem again, I will do go to them again. No, down the deal, do home again now. She needed Lulu, eh? Down the deal, pay and nails along your door. Show I name my letter to and nails along your door. Come go, I am so that every time I made it. Topa Mosa, Lumia Fule, Kayne. A chadu dear, a chadu dear, Lumia on Cuny Bosal, and Pianai Mood, Evident Kayne. Paja no sorrow. Come go, I would read that answer at the Kure Mohoja, would it? Bissa, Buri, wa be a big kamana. Shall be then now let read down it away. My young gang, I let read that away. Shall be that, sir, a day good read that. May ya the usura, Naga good read that. Do they have your manjanele? Oh, do I dani jarabe? Bigger dale, Piamiro, Samyun can be, do I dani jabian? Bireba, be with amu, solo like dam hobu, be with adrele, pian duibido, do I dani da. Lala dan ule, do I dare? Imisa, gami, buri me, what? Saban. Let's see, yashi, so kind hare. Let's see, Yasi Tare, and Nitama Yan need it.
กรรมกุอายุนิโยชะเข็งก็ยาแก่ผู้เด้อดิกะกรรมกุอายุนิโยน้องยาละตันหลุเหมี่ยวมั้นถ่าได้กรรมกุอายุนิกูโยเอ้อเรนี่กูตะทันตะระณีดาผิดต้อจองเนี่ยกรรมกุอายุนิก็ลุบผู้สอคะเด้ชาตุเดียวต้วยดานีดาโหชาตุเดียวก็ลุเหมี่ยวอ๋องลุบไปผู้เลยคะเด้หลุ กรรมกุอายุเยอะเบิกกูที่กาถาเนี่ยมัสสะพะยาရှင်းပြတော့เนาะสนุบุอุคเตสรว่ากูก็กูบักกูสร้างจิตอ่ะกูสร้างจิตอ่ะกรรมกุอายุสรสนุบุไม่ได้มาแค่เนี่ยตะคุสนุบุเลยนอกตะคุต้วยเปลี่ยนน่ะเว้ยไอ้หลุผิดนี่ต้วยนี่เติมะก็ทุกข์ยอมมาเว้ยตัวนอกตติยกาถาอันนี้เนี่ยมัสสะพะยาเสร็จฮอดเลย กามิตุกิฏฐาปตุตากามิตุกิฏฐาปตุตาปะมงลาลูกเรียกตะบาวว่ากามกุอายุนี่บ่มาตะเมตะโมရှိတယ်ตะเมตะโมဖြစ်ပြီးတော့နေကြတယ်အဲ့ဒါကိုกามิตุกิฏฐากามกุอายุนี่บ่มาตะเมตะโมရှိပြီးတော့နေကြတယ်ตระวาฤทธิ์ เมมอပြီးတော့နေကြတဲ့သတ္တဝါတွေအဲ့ဒီเมมอနေတဲ့ပုဂ္ဂိုလ်တွေဟာဘာလို့ကြတော့ဆိုလို့ရှင်ရှားပြီးသားကာမဂုဏ်အာယုန်နေမှာเมมอသလိုတစ်ဖက်ကလည်းပတုတာမရသေးတဲ့ကာမဂုဏ်တွေရဖို့အတွက်ရှားနေကြပြန်ရှားပြီးသားလည်းတိမ့်ပိုက်ထားတယ်เมมอနေတယ်နောက်ထပ်အသစ်လည်းထပ်ရှားနေတယ်ဘဝမှာအဲ့ဒီတိုင်းပါပဲเนาะ လူတွေဟာအသည့်အသည့်နဲ့ရှာလို့ပြီးတာမှမဟုတ်တာရှာလို့မပြီးဘူးအဲ့ဒါလူတွေရဲ့တဘာဝကိုမြတ်စွာဘုရားကာမေတုဂိဋ္ဌာအဲ့တော့ကိုယ်ကိုစဉ်းစားကြည့်ကာမေတုဂိဋ္ဌာဆိုတာခြုံပြီးတော့ကြည့်လိုက်မယ်ဆိုရင်မျက်စိကမြင်တဲ့လှပါတဲ့အဆင်းအာယုံနားကြားတဲ့ချိုးတာတဲ့အံအာယုံ အဲ့ဒီပြင်ဘာထင်ရှားတော့ဆိုရသအာယုံမှာထင်ရှားတယ်လူတွေဟာတခါစားပြီးနောက်တခါစားကြတယ်အသက်ရှိဖို့စားတာမဟုတ်ဘူးကြိုက်လို့လိုက်ရှာစားနေတာနိုင်ငံညာမှာစားတယ်နိုင်ငံညာချက်တွေအမျိုးဆုံးရှာပြီးတော့စားကြတယ်အစားစာနဲ့ပတ်သက်ပြီးတော့ဘယ်ဆိုင်ကကောင်းတယ်အဲ့တော့ရိုးရိုးအစားနဲ့အားမရတဲ့အခါကျတော့ဘီယာပါတောက်လာ ဒါလဲကာမဂုဏ်အာယုံပဲအဲ့ဒါလိုအာယုန်ဒီမှာမလွတ်နိုင်တော့လူတွေဆွဲလန်းပြီးတော့လာတယ်ဆွဲလန်းလာလို့ရဖို့ရအတွက်လဲကြိုးစားလာကြတယ်အဲ့ဒါကိုကာမေတုဂိဋ္ဌာကာမဂုဏ်အာယုန်ဒီကိုမဲ့မောတယ်ကာမဂုဏ်အာယုန်မဲ့မောလို့မျက်စိကအလှပါကိုကြည့်ဖို့ဆိုတာဘယ်တော့မှမဆုံးနိုင်တဲ့ပစ္စည်းတွေကိုတီထွင်းနေကြတယ် အတန်းဆိုတာလဲအတန်းမိုင်းဆိုင်ရာလဲတီထွင်ပြီးတော့နေကြတယ်။တခြင်းနေအသည့်အဲ့ဘန်နေထွက်တခြင်းဟောင်းသွားရင်တော့တခြင်းအသည့်နားထောင်တယ်။အဲ့တော့ဘယ်တခြင်းတော့ဝါသွားပြီလို့နောက်ထပ်မကြားကျင်တော့ဘူးလို့မရှိဘူး။နောက်ထပ်အသည့်နားထောင်နေတာပဲ။အဲ့ဒါကြောင့်ရှားဖို့လဲကြိုးစားနေကြတာပဲ။အစားသောက်ဆိုတာလဲပြီးသွားတယ်လို့မရှိဘူး။ရဖို့ကြိုးစားနေကြတာပဲ။ ပမုလာတဲ့ကာမဂုဏ်အာယုန်နဲ့တွေ့ရင်လူတွေဟာစဉ်းစားဉာဏ်ပျောက်ပြီးတော့တွေ့ဝေမိန်မောပြီးဒီထဲမှာနစ်မျောသွားကြတယ်ကာမဂုဏ်အာယုန်နဲ့မှမျောနေတယ်မျောတယ်ဆိုတာဘာမှဥတ္တိမရဘူးဒီထဲမှာပျောနေကြတာဘုန်းကြီးတို့ဂျာမနီရောက်သွားတော့တခါတော့ဂျာမနီရောက်သွားတော့အဲဒီမှာ ဂျာမနီမှာဥရောပတခွင်ကလာကြတဲ့ပွဲကြီးတပွဲရှိတယ်သူတို့ခေါ်ကလက်ပရိတ်လို့ခေါ်တယ်နော်လက်ပရိတ်ချီတက်တဲ့ပွဲပေါ့နော်အဲ့တော့ဥရောပလူတွေလာကြတာမြေထာနဲ့လာကြတယ်ကားတွေနဲ့လာကြတယ်လေမြန်နေနဲ့လာကြတယ်ဘာနေမျိုးပေါ်မှာပြည့်ညတ်သွားလောက်အောင်အဲ့ဒီပွဲကြီးမှာလာကြတယ်ဘာလို့ကြတာတော့ဆို ကာကြခုံညပြောကြပါကြစားကြတောက်ကြအဲ့လက်ပရိတ်ဆိုအဲ့ဂျာမန်ဘုန်းကြီးတွေကပမာပြေရောက်ဖူးတဲ့ဂျာမန်ဘုန်းကြီးတွေက
เสียเราเปียเอาแม่ဆိုပြီးတော့လာကြည့်ပါအောင်ဆိုပြီးတော့တယ်လီဗီရှင်းဖွင့်ပြတာအဲ့ဒီလူတွေကခုံနေတာတွေကိုသူပြတာအဲ့ဒါကြောင့်မသိတယ်ဘာပွဲတော့ဆိုလက်ပရိတ်နော်ချစ်ခင်စွာချစ်တဲ့ပွဲဆိုတဲ့အဓိပ္ပာယ်နဲ့တူပါတော့အဲ့ဒီပွဲမှာဆိုရင်လူတွေဟာပျော်ဖို့ပါဖို့လာကြတာအကုန်လုံး ပြောပါလို့ကအားမရနိုင်ကြပါဘူးပတ်မုံလာကောင်းကောင်းအာရုံနဲ့မှာမျောပြီးတော့မမောနိုင်မပန်းနိုင်တောက်လိုက်ပြောလိုက်စားလိုက်နဲ့အဲ့လိုနေကြတာအဝဋ္ဌာဏိယအဲ့ဒီအချိန်မှာဆိုရင်တရားနဲ့ပြပြီးဆုံးမမယ်ဆိုရင်ဘယ်သူမှလက်မခံနော်တခြင်းစလို့ပြောနေတဲ့နေရာမှာတော့တရားဟောလို့မရဘူး တရားဟောရင်ဆန့်ကျင်မဲ့ဖြစ်သွားလိမ့်မယ်။ဘာလာရှုပ်တာတော့လို့အောင်းမိတ်လိမ့်မယ်။အဲ့တော့ကာမဂုဏ်အာယုန်နေနဲ့ပျော်နေတော့အဝဋ္ဌာဏိယနာမထောင်နိုင်ဘူး။တရားသာမကြောက်ဘူး၊မကြားခြင်းဘူး။အဲ့ဒီလိုအခြေအနေမျိုးရောက်နေတဲ့ပုဂ္ဂိုလ်တွေဟာဘာတွေများတော့ဘာတွေလုပ်တော့ဆိုရင်တေဝိတမေနိဝိဋ္ဌာသူတို့ဟာ ကာမဂုဏ်အာယုန်တွေထဲမှာပျော်ပါးနေတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဝိတမေနိဝိဋ္ဌာဝိတမဆိုတာမမြတ်တဲ့ကုသိုလ်အကုသိုလ်လုပ်ငန်းတွေထူးဆန်းရတဲ့ပေါ့လေမှာတော့ကုသိုလ်ကောင်းမှုမဟုတ်ပဲနဲ့အကုသိုလ်အလုပ်တွေထဲမှာနှင်းမျောနေတယ်အရက်တော့မယ်ပျော့မယ်ပါမယ်အချင်းချင်းမတည့်ရင်ရဖြစ်ကြမယ်ရိုက်ကြမယ်နှစ်ကြမယ်အကုသိုလ်တွေ အဲ့ဒါဝိတမေနိဝိဋ္ဌာမမြတ်တာတဲ့အကုသိုလ်လုပ်ငန်းထဲမှာသူတို့ကနှစ်မောနေကြတယ်တဲ့အဲ့ဒီလိုပျော်ပါးနေတဲ့ပုဂ္ဂိုလ်တွေဟာနောက်ဆုံးအချိန်ရောက်လို့ဒုက္ခရောက်ပြီဆိုရင်ဘာဖြစ်တော့ဆိုဒုက္ခပဏိတာပရိဒေဝယန္တိဒုက္ခနဲ့ကြုံပြီဆိုတဲ့အခါကျတော့ပြည်တန်းကြပြန်တယ်ငိုကြပြန်တယ် ဘလို့ငိုတော့ဆိုရင်ဒီဒုက္ခဘလို့ဒုက္ခတော့ဆိုရင်သေဖို့ကြုံလာတဲ့အခါတေဂဏီဖြစ်လာတဲ့အခါမျိုးကြရင်တော့သူတို့ဟာငိုကြွေးကြတယ်မြည်တမ်းကြတယ်ဘလို့မြည်တမ်းလို့ဆိုဂိန်သူပိုဝိတ္တမအီတောစုတာငါဒီဘဝကသေသွားရင်ဘယ်များဖြစ်မှာပါလိမ့်ဆိုပြီးတော့တေဂဏီမှာဆိုလို့ရှိရင်ဒုက္ခရောက်ပြီဆိုတဲ့အချိန်ကြတော့မှမြည်တမ်းကြတယ် ငိုယူကြတယ်ဝမ်းနဲ့ပန်းနဲ့ဖြစ်ကုန်ကြပြန်ပျော်တဲ့အချိန်တုန်းကတော့ပျော်လို့မဆုံးဘူးနော်တေဂဏီရောက်တဲ့အခါကျတော့လက်ထဲမှာဘာမှမရှိတော့တဲ့အခါမှာအဲ့ကြရင်တော့စိုးရင်တော့ကလေးရောက်ပြီးဒုက္ခရောက်ကြတယ်တော့တေဂဏီမှာလူတွေကသေပုံသေနည်းအမျိုးမျိုးကြုံရတယ်ဆိုတာတေဂဏီပြုစုရတဲ့အဲ့ဒီ ဂျာမနီကနတ်အမျိုးသမီးတယောက်ရှောက်ဖူးတယ်သူကတေဂဏီလူတွေကိုပြုစုရတဲ့ဆေးရုံမှသူလုပ်တယ်တဲ့လုပ်တဲ့အခါတချို့လူတွေကပြုံပြုံလေးသေးသွားတာရှိတယ်အချို့လူတွေကယုံကံပြီးတော့သေးသွားတာရှိတယ်တချို့လူတွေကမယုံကံနိုင်ပေမဲ့ပြီးသေးသွားတာရှိတယ်အမျိုးစုံတွေ့ရတယ်အဲ့ဒါဘာဖြစ်လို့တော့လို့မေးဘူးတယ်လူတွေရဲ့စိတ်အခြေအနေကကြောက်စရာအယုံနဲ့တွေးလို့ရှိရင်သူကြောက်လန့်နေတဲ့ပုံစံပေါ်လာ ယုံကံနဲ့ဆိုလာဆွဲခေါ်နေတာလို့စိတ်ထဲထင်သူကယုံတာပဲတရားယောဂလာဆွဲပြီးတော့သူ့ကိုနှိမ့်ဆက်တွန်းချနေတယ်ဆိုရင်ယုံကံပြုံးနေတယ်ဆိုတာတော့သူနှိမ့်သက်စရာအယုံလေးတွေးနေလို့သူကကောင်းရသူကလေးဘုံရောက်မဲ့ပုဂ္ဂိုလ်ကြတော့ပြုံးပြီးတော့သေသွားတာအဲ့လိုတေဂဏီမှာပြုစုရလို့သူကအတွေ့အကြုံတွေကိုပြောတာအဲ့တော့ဗုဒ္ဓရဲ့တရားတော်အရာပြုံးပြီးသေးတယ်လို့ကတော့ကောင်းရသူကလေးဘုံကို အဲ့ထဲမှာသူမြင်ရလို့မြင်ရတယ်လို့နမိတ်တဲ့အခါမှာပြုံးတာဖြစ်မယ်ယုံကံနေရတဲ့ပုဂ္ဂိုလ်ကတော့သူ့ကိုအနိုင်ကျင့်ပြီးဆွဲခေါ်နေတာကြောက်စရာအာယုန်တွေတွေ့လို့ဖြစ်လိမ့်မယ်အဲမဲရွယ်ကြောက်လန့်ပြီးတော့တည်တဲ့ပုဂ္ဂိုလ်ကတော့သူကြောက်စရာအာယုန်ကြီးတွေတွေ့နေလို့ကြောက်လန့်ပြီးတော့နေတာဖြစ်မယ်အော်ဟစ်နေတဲ့ပုဂ္ဂိုလ်တွေလည်းကြောက်လန့်လို့အော်ဟစ်နေတာပဲဖြစ်မယ်
ဒီကနေ့ကြောင့်တဲ့ခါကျတော့လူတွေဟာဒုက္ခပဏိတာပရိဒိဝေယန္တိအဲ့ဒီကြတော့မှပျော်သမျှတွေဟာနောက်ဆုံးအချိန်ရောက်လာပြီဆိုလို့ရှိရင်ဒုက္ခရောက်ပြီးတော့ဖယ်သွားရမှာဖယ်ကိုရောက်မှန်းလည်းမသိတော့စိုးရိမ်တော့ကြရဖြစ်ပြီးတော့ပြောကြငိုကြွေးကြတယ်တဲ့ဒါကံကုန်အာယုန်နေနဲ့ပတ်သက်ပြီးတော့လူတွေဟာ ဒီလိုချင်းနေမျိုးကိုရောက်တတ်တယ်ဆိုတော့မြတ်စွာဘုရားဟောတာဒါကံကုန်ရဲ့အဖြစ်တွေကံကုန်ထဲမှာနေမယ်ဆိုရင်ဒီလိုဟာမျိုးတွေတေဂဏီမှာဒုက္ခရောက်ပြီးတော့ကိုယ်ကိုမကြည်မနှက်နေဖြစ်နိုင်တယ်ဒါကြောင့်မြတ်စွာဘုရားနိလံပေးတယ်နောက်တစ်ခါထာမှာတတ္တမဟိသိခေထဣတိဝါစန္တု ရသဗျာဟောကြားတဲ့တရားဓမ္မမှလာတဲ့အတိုင်းသီလအကျင့်ကိုကျင့်ပါတဲ့တမာတိအကျင့်ကိုကျင့်ပါပညာအကျင့်ကိုကျင့်ပါမသေးခင်မှာကာမဂုဏ်အာယုန်နေထဲမှာစိတ်ကိုလွတ်မထားပါနဲ့ဒီသာသနာကလမ်းပြတဲ့အတိုင်းလိုင်းနဲ့ကျင့်သုံးပါတဲ့ယံကေစီစဉ္ညာဝိတ္တမတိလောကေလောကမှာတရားမြတ်တမှုမရှိဘူး အကုသိုလ်တရားဖြစ်တယ်ဒုစရိုက်ဖြစ်တယ်တို့သိတာမှန်သမျှအဲ့ဒီဒုစရိုက်အတွက်ဘယ်တော့မှမကောင်းတဲ့အကုသိုလ်ကိုမလုပ်ပါနဲ့နတ္တတဟေတုဝိတ္တမံစရိယကိုမကောင်းမှုလို့သိထားရင်မကောင်းမှုအတွက်မကောင်းတဲ့အကုသိုလ်တွေကိုဆက်မလုပ်ပါနဲ့လို့ပြောတာဒါကလိုက်နိုင်ရမယ့်အချက်ကိုပြောတာမကောင်းမှန်းသိရင်ရှောင်လိုက်ပါ မကောင်းမှန်းသိရင်ရှောင်လိုက်ပါတဲ့အဲ့ဒါတွေဆက်မလုပ်ပါနဲ့ဘာဖြစ်လို့တော့ဆိုရင်လူရဲ့အသက်ဆိုတာတူတူလေးပါတဲ့အပင်မြစ်တံဇီဝိတမဟုတ်တည်တာစဉ်းစားညာရှိတဲ့ပုဂ္ဂိုလ်တွေကလူရဲ့သက်တမ်းဟာတရားအတွင်းမှာပဲသိဆုံးကြတာများလို့သူ့အသက်ဟာအလွန်တူတယ်ဒါတွေမကဘူးပညာရှိနဲ့ကြည့်မယ်ဆိုလို့ရှိရင် လူအသက်ဟာအသက်တရှူပဲရှိတာเนาะတကယ်ကြည့်မယ်ဆိုရင်အသက်ရှူနေတဲ့လေပေါ်မှာမှီပြီးတော့နေရတယ်ခန္ဓာကိုယ်ရဲ့အငွေ့ပေါ်မှာမှီပြီးတော့နေရတယ်လူရဲ့အသက်ဆိုတာအမတမတူတယ်စိတ်တက်ခဏတစ်ခုလေးနဲ့လူဟာအသက်ရှင်နေကြရထားကားတွေကားလမ်းပေါ်မှာကားမောင်းနေလို့ရှိရင်ကားဘေးဟာဒီ တထွာလေးလောက်တင်မယ်လမ်းနဲ့ထိတာကြမ်းနဲ့မထိဘူးဘယ်ခါဖြစ်ဖြစ်တထွာစာလေးလောက်ပဲထိတယ်အဲ့ဒါလိုပဲလူတွေဟာဘယ်နှစ်နှစ်ပဲနေနေအသက်ရှင်နေအချိန်ကတခဏလေးပဲလို့သူပြောတာအဲ့ဒါကြောင့်မို့မိမိလျော့လျော့မနေဘဲနဲ့ဒီအင်မတန်တူတောင်းတဲ့လူ့ဘဝသက်တမ်းလေးမှာမကောင်းတာတွေမလုပ်ဘဲနဲ့ရှောင်ကျင်ပါလို့ ဆက်ပြီးတော့မြတ်စွာဘုရားကငါးခုမြောက်ကထားကြတော့လောကမှာကြုံတွေ့နေရတာတွေနဲ့ပတ်သက်ပြီးတော့ထုတ်ဖော်ဟောကြတယ်ပတ္တမိလောကေပရိဖန္ဒမာနပဇံအိမံတဏှဂတံပဝေတုလောကမှာတဲ့ဘဝဘဝမှာတွေ့တာနေတဲ့ပုဂ္ဂိုလ်တွေဟာ အခက်အခဲတွေကြုံလို့တုံလို့၆ချာငိုကြွေးပြီးရောက်ရခတ်နေတဲ့ပုဂ္ဂိုလ်တွေအများကြီးတွေ့ရတယ်။ဟောရောက်ရခတ်နေတဲ့ပုဂ္ဂိုလ်တွေအများကြီးတွေ့ရတယ်။တုံလုံးနေတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်။တုံလုံးတယ်ဆိုတာစိတ်ဓာတ်အနေနဲ့မငြိမ်ဘူး၊ဆင်းရဲဒုက္ခတွေနဲ့နေကြရတဲ့ပုဂ္ဂိုလ်တွေ။သတ္တမှုတွေများတဲ့ပုဂ္ဂိုလ်ဟာစိတ်ဓာတ်ဟာတုံလို့၆ချာပြီးတော့နေတယ်။ ခိနာနရမစ္စုမူခေလပန္တိမကောင်းတဲ့စိတ်သက်ရှိတဲ့ပုဂ္ဂိုလ်တွေဟာသိမင်းရဲ့ခံတွင်းဝရောက်တဲ့အခါကျတော့မှညီးတွားအော်ဟစ်ကြတယ်တဲ့အဝိဒတဏ္ဍေဘဝပွေသူရလာတဲ့ဘဝတိုင်းမှာဘယ်တော့မှတွေ့တာမှုဆိုတဲ့စိတ်ဟာမကင်းဘူးတဏ္ဍာဟာမကင်းဘူးဒါကြောင့်မို့တဏ္ဍာကြောင့်တုံ့လှုပ် ပြီးတော့နေကြတယ်ဆိုတာသူ့တဘာဝကိုမြတ်စွာဘုရားရှင်းပြပြီးတော့
Mama yidi padata pandamani. Mama yidasa. Nahalu tamat. Luria pisisule. Nahalu tamat. Luule that desiderwaule. Nahalu tamat. So nahalu tamada. Da nga mi nga nyi nga lu tamada. Pisile nahalu tamat. Era. Temia tenu nahalu. တွေ့တန်းနေတဲ့တရဝါရီကိုချိပါတဲ့တေကနေကြလို့ရှင်ငါဟာဆိုပြီးအာကိုရကြီးလုပ်ပြီမဲ့စိတ်နှလုံးတုံလို့ချောက်ချသွားကြတယ်စွန့်ရတော့မယ်ဆိုတဲ့အချိန်မှာစိတ်နှလုံးတုံလို့ချောက်ချနေကြတယ်ဥပမာဗာနဲ့တူတော့ဆိုမစ်စီဝအပေါ်ရကခိနာတော်တည်စီဝင်တဲ့ရေလမ်းကြောင်းကြီးရဲ့ပိတ်ပြီးတော့ရှေးရီဟာလဲသွားတဲ့အခါမှာ ငါတွေဟာဖက်လက်ဖက်လက်နဲ့နော်ရှေးကမြုပ်ကောင်မငုံနိုင်တဲ့အချိန်မှာငါတွေဟာတုံ့လှုပ်ပြီးတော့ဖက်လက်ဖက်လက်ဖြစ်နေကြသလိုပဲတဲ့တတ္တဝါတွေဟာတုံ့လှုပ်နေတတ်ကြတယ်တဲ့အစ်တံမိဒိဋ္ဌဝါအဲ့ဒီအခြေအနေတွေကိုကြည့်ပြီးတော့အမမောစရိယငါဟာဆိုတဲ့တဏှာနဲ့တွေ့တာတဲ့စိတ်ကင်းအောင်ကျင့်ပါတဲ့ ဘုရားပဲဆိုပြီးတော့ငါဟာဆိုပြီးတော့စိတ်ထဲမှာတွေ့မထားပါနဲ့အဲ့ဒါကဲအောင်ကျင့်ပါတဲ့ဘဝိတုအတ္တတိမကုတ်ပါမနောဘယ်ဘဝရောက်ရောက်ရှားထားတဲ့ဘဝတွေပေါ်မှာပြင်းပြင်းထန်ထန်တွေ့တာစိတ်တွေမဖြစ်ပါစေနဲ့တွေ့တာစိတ်ဖြစ်ရင်ဘာဖြစ်လဲတွေ့တာမှုကြီးလေလေဆွံ့လို့ရဖို့ခက်လေလေ တွေ့တာမှုများလေလေတောကများလေလေတွေ့တာမှုကြီးလေလေရှင်တွေကပူလောင်မှုတွေများလေလေဆိုဖြစ်လာမှာဒါကြောင့်မြတ်စွာဘုရားတွေ့တာမှုတွေကိုမပြုတ်ပါနဲ့အဲ့ဒါလိုကာမဂုဏ်အာယုဇိတ်တွေများနေတဲ့ပုဂ္ဂိုလ်ရဲ့အဖြစ်တနစ်တွေကိုဟောပြပြီးလို့ရလမ်းကြောင်းကို နိလန်တစ်ခုအနေနဲ့မြတ်စွာဘုရားရှင်ပိန်တော်လာပါရတော်ရှင်းပြတယ်ဒီတရားလည်းအပြည့်စုံဟောလိုက်တာပဲเนาะကာဘုဂဝါယုံရှင်ဘယ်လိုဒုက္ခတွေရောက်တယ်ဘယ်လိုကျင့်နေနေဆိုတော့ပြောပြီးနောက်ဆုံးမှာဘယ်လိုလွတ်အောင်လုပ်ရမယ်ဆိုတာကိုကြည့်တော့ဥပောတုအန္တေတုဝိနေယသန္တံဒါလွတ်တဲ့နိလန်လေးတစ်ခုပြောပြအကျဉ်းချုပ်လိုက်လို့ရှင်နားလည်ရမှာအကျဉ်းချုပ်တဲ့ဘာလို့ဆို ဘဝတစ်ခုဟာခြေနှက်ဆရာအပိုင်းရှိတယ်မခြေနှက်ဆရာအပိုင်းရှိတယ်ခြေနှက်ဆရာအပိုင်းကိုအတ္တရလို့ခေါ်တယ်မခြေနှက်ဆရာအပိုင်းကိုအာရိနဝလို့ခေါ်တယ်ဘယ်ဟာပဲဖြစ်ဖြစ်ခြေနှက်ဆရာကောင်းတာခြေနှက်ဆရာမကောင်းတာဆေးတောင်မှပဲယောဂပြောစီတဲ့ဆေးတောင်မှပဲစိုက်တဲ့ဖက်ဆိုရှိတယ်နော်ဆိုးချိုးဆိုလားတယ် ဘဝမှာလည်းပဲကောင်းကျိုးဆိုးကျိုးဆိုတာနှစ်ခုရှိတယ်ပေါ့နော်ကောင်းကျိုးကိုအတ္တရလို့ခေါ်တယ်ဆိုးကျိုးကိုအာရိနဝလို့ခေါ်တာပဲအဲ့ဒီမှာဘဝရဲ့ကောင်းကျိုးဘဝရဲ့ခြေနှက်ဆရာဘာတော့ဆိုဘဝရထားလို့ပြောရတယ်ရွှင်ရတယ်ဘောင်းသင်းနေနေနေရတယ်ချမ်းသာဒုက္ခတွေရတယ်ဘဝမှာပြောစရာတွေရှိတယ်အဲ့ဒါတွေကိုခံစားရတယ်ဒါဘဝရဲ့ခြေနှက်ဆရာတစ်ခု ဘဝရဲ့မခြေနှက်ဆရာဘာလို့ဆိုဘဝကြီးကမတည်ငြိမ်ဘူးပြောင်းလဲနေတယ်မြဲတာကိုယ်ကလည်းဘဝမှာရွယ်ရွယ်နဲ့နုနုပြိုပြိုနေခြင်းမဲ့လို့အိုးလာတယ်အင်အားရှိရှိနေခြင်းမဲ့လို့အင်အားတွေလျော့လာတယ်အလှတွေပြက်လာတယ်ဘဝအခြေအနေတွေဆိုးယုတ်လာတယ်ဟောဒါတွေကမဖြစ်ချင်တာတွေဖြစ်တာလေအဲ့ဒါကိုဘဝရဲ့အပြစ်လို့ခေါ်တယ် ဒါဖြင့်အကောင်းနဲ့အဆိုးကရောနေတဲ့ဒီဘဝကြီးကလွတ်လန်းရောရှိသလားလို့ဆိုလွတ်လန်းရှိတယ်အဲ့ဒီလွတ်လန်းမှာအဲ့ဒီလွတ်လန်းကိုသိဖို့ရအတွက်ဘဝကိုပဲပြန်ပြီးတော့ဆင်ခြင်သုံးသပ်ချည်ဘဝပေါ်မှာတွေ့တာနေတဲ့တဏှာကိုဖယ်ရှားလို့ရှိရင်ဒါလွတ်လန်းမယ်အဲ့ဒါကိုခေါ်မလို့မြတ်စွာဘုရားဥပောတုအန္တေတုဝိနေယသန္တံအကြောင်းတရားနဲ့အကျိုးတရား အကြောင်းတရားနဲ့အကျိုးတရား အကြောင်းတရားပေါ်မှာလည်းတွေ့တာမှုမထားနဲ့
အကျိုးတရားပေါ်မှာလည်းတွေ့တာမှုမထားနဲ့အဲ့ဒီနှစ်ခုပေါ်မှာတွေ့တာမှုတွေဖယ်လိုက်ဖတ်တံပရိညာယအနနုခိတောတဲ့ဖတ်တာဆိုတာဘာလို့ပြောရတော့ဆိုတော့အာယုံမှာထိတွေ့မှုထိတွေ့မှုရှိမှအခုခေတ်တော့ထိတွေ့တာတိုက်ပွဲဖြစ်တယ်ပြောလို့ရတယ်ဘယ်မှာထိတွေ့မှုရှိသွားတယ်ဆိုလူမှလည်းပဲအဲ့ထိတွေ့မှုရှိရင်တိုက်ပွဲပဲမျက်စိကနေပြီးတော့အဆင်းအာယုံနဲ့ထိတွေ့သွားတယ်အဲ့ဒါထိတွေ့သွားတာနဲ့ဘာဖြစ်တုံးဆိုဖတ်တပစ္စယဝေဒနာဝေဒနာပစ္စယတဏှာအဲ့လိုလာတော့တာပဲထိတွေ့မှုကိုအကြောင်းပြုပြီးခံစားမှုတွေပေါ်လာတယ်ခံစားမှုကိုအကြောင်းပြုပြီးတော့ကြိုက်မကြိုက်ဖြစ်လာတယ်ဒါအဲ့လိုဆိုလို့တယ်အဲ့တော့အဲ့ဒီအကြောင်းနဲ့အကျိုးနှစ်ခုစလုံးပေါ်မှာမတွေ့တာဘူးဖတ်တာကိုပိုင်းပိုင်းခြားခြားနားလည်ရမယ်ဘယ်လိုနားလည်ရမလဲဆိုဒီထိတွေ့မှုဆိုတာကိုနားလည်ရမယ်ထိတွေ့မှုဆိုတာဟာမျက်စိနဲ့အဆင်းအယုံဆုံးတဲ့အခါမှာထိတွေ့မှုဖြစ်တယ်နားနဲ့အသံဆုံးတဲ့အခါမှာထိတွေ့မှုဖြစ်တယ်နှကောင်းနဲ့အနံ့ဆုံးတဲ့အခါ၊လျာနဲ့အရသာဆုံးတဲ့အခါ၊ခန္ဓာကိုယ်နဲ့ထိတွေ့ဆုံးတဲ့အခါထိတွေ့မှုတွေဖြစ်တယ်။အဲ့ဒီထိတွေ့မှုတွေဟာငါမဟုတ်ဘူးတကယ်တော့ဖတ်တာသဘာဝပဲလို့သူ့ကိုသိတာကိုပိုင်းခြားသိတယ်လို့ခေါ်တယ်။အဲ့ဒါကိုညာတပြညာလို့ပြောတာ။ငါသိတာမဟုတ်ဘူးထိတွေ့မှုဟာဖတ်တာရဲ့သဘောသာဖြစ်တယ်လို့သိရမှာ။အဲ့ဒီဖတ်တာရဲ့သဘောသာဖြစ်တယ်ဖြစ်ပြီးတော့အဲ့ဒီထိတွေ့မှုလေးဆိုတဲ့ဖတ်တာဟာသာဝရလားလို့စဉ်းစားလိုက်ရင်ဘယ်ဟုတ်မလဲအာယုန်နဲ့လားဆုံတဲ့အခါမှာပဲထိတွေ့မှုဖြစ်တာမဆုံရင်လည်းထိတွေ့မှုမဖြစ်ဘူးဖြစ်ပြီးရင်လည်းသူကပျောက်သွားတယ်အဲ့ဒါကြတော့အဲ့ဒါလို့ဆုံးဖြတ်နိုင်တာကြတော့တိရဏပရိညာလို့ခေါ်တယ်ညာတပရိညာဆိုတာဖတ်တာရဲ့သဘောဝကိုသိတာတိရဏပရိညာဆိုတာဒီဖတ်တာရဲ့မမြဲတဲ့သဘောတွေကိုဆုံးဖြတ်နိုင်စွာရှိတာအတိညာရတာတိရဏပရိညာအဲ့ဒီဖတ်တာပေါ်မှာတွေ့တာတာကိုပယ်ရှားနိုင်ပြီဆိုရင်တော့ပဟာနာပရိညာလို့ခေါ်တယ်ဟောပဟာနာပရိအဲ့ဒီပရိညာ၃ခု ਨੇ ထိတွေ့မှုပေါ်မှာတွေ့တာမှုမဖြစ်အောင်ထိမ့်သိမ့်ပါတဲ့ဒါလွတ်လန်းမယ်ထိတွေ့မှုတွေနောက်လိုက်ပြီးတော့တွေ့တာနေလို့ရှိရင်တော့ဟိုခန္ဓာတဏှာတွေဝင်လာတော့မှာပဲပေါ့နော်အဆိုးတွေဝင်လာတော့မှာအဲ့ဒါကြောင့်မို့မြတ်စွာဘုရားယဒတ္တဂရဟိတဒ္ဓမကုပ္ပမနောပြောတာကိုမကြိုက်တဲ့အလုမလုပ်ပါနဲ့ကိုကိုယ်တိုင်ကမကြိုက်ဘူးဆိုတဲ့အလုကိုကိုယ်တိုင်ကကိုယ့်ကိုယ်ပြန်ပစ်တင်တဲ့အလုမျိုးမလုပ်ပါနဲ့လူတွေကနောက်ကျရင်စိတ်ကောင်းဝင်လာတယ်ကပြောလေငါကမကောင်းတာဆိုဟုတ်လားငါကကမကောင်းတာဆိုအဲမကောင်းတဲ့အလုပ်လုပ်ပြီးမှသူကဒီလိုပြန်ပြစ်တင်တာကိုဒါကြောင့်မလို့ကိုယ့်ကိုပြန်ပြစ်တင်တဲ့အလုပ်မျိုးမလုပ်ပါနဲ့လို့ဆိုဘယ်တော့မှအမှားရင်မလုံနဲ့လို့ပြောတာဒါအဲ့ဒါကိုဆိုလို့ရယ်ယံအတ္တဂရဟိတံအကုပ္ပမနောကိုယ့်ကိုပြန်ပြစ်တင်ရမယ့်အလုပ်မျိုးမလုပ်ပါနဲ့ဆိုအကုသိုလ်ဒုစရိုက်ကိုပြောတာအကုသိုလ်ဒုစရိုက်လုပ်ပြီးရင်ဆိုးကျိုးတွေရပြီဆိုငါကကဆိုးတာဒါပဲနောင်နာမရတဲ့လူလည်းရှိတယ်။မင်းကောင်းရင်ကျွန်ုပ်မဆိုးပါဆိုတဲ့လူကလည်းရှိသေးတယ်။ငါဆိုးတာမဟုတ်ပါဘူး။ပြမလူတွေကဆိုးတာပါဆိုတဲ့လူမိုက်တွေလည်းရှိသေးတယ်။အဲ့လိုလည်းရှိသေးတယ်။ကိုယ့်ကိုယ်ပြစ်မတင်ဘူးလေ။ကျွန်တော်ကလူဆိုးမဟုတ်ဘူး။ပတ်ဝန်းကျင်ကဆိုးလို့ဆိုးရတာပါဆိုတဲ့လူလည်းပြောတယ်။အဲ့တော့နောက်ဆုံးကလူမှာကိုလို့တဲ့အလုပ်ကိုကိုယ့်ကိုယ်ပြန်ပြီးတော့ပြစ်တင်ကြ။ဘယ်အလုပ်တုံးဆိုမကောင်းတဲ့အလုပ်ပဲ။အဲ့ဒီမကောင်းတဲ့ကိုကိုယ်တိုင်ကကဲ့ရဲ့ရမယ်အလုပ်မျိုးမလုပ်ပါနဲ့မလုပ်ခဲနဲ့မြင်တဲ့အာယုကြားတဲ့အာယုထိတွေ့တဲ့အာယုနေပေါ်မှာတဲ့တဏှာအစွဲနဲ့လည်းမစွဲပါနဲ့ငါဟာလို့ဆိုတာတဏှာရဲ့စွဲလမ်းမှုငါလို့ဆိုတာဒိဋ္ဌိရဲ့စွဲလမ်းမှုအဲ့တော့ငါဟာလို့လည်းမစွဲလမ်းနဲ့ငါဆိုတာလည်းအထင်မလွဲလိုက်နဲ့တဘာဝတရားတသက်မြတ်တာဖြစ်တယ်လို့အဲ့ဒီလိုတရားဓမ္မကိုရှင်းရှင်းမြင်မယ်ဆိုလို့ရှိရင်
ta cảm ngộ ayuni luôn lắm mà về cảm ngộ ayuni tuệ đà mu đi luôn kiến toàn này mà đấy so bi nào số ni nè nhớ sao nhớ sẽ bị bị ra phát đạt được khu ưu đi biểu ra phát đạt lên là lời số bảo phù để yếu đi nè nè con luôn đi đây mà chỉ đẹp bá gì tiền nhà bệ nhà vui sa ni ya ô cả tiền nhà bệ nhà sao ở đây xây đi alo ở đây tiền nhà đi alo ngồi lại về khu tranh đi ba coi như là mà chỉ bảo là đấy đi đi nên bắt đẹp bị rồi lại về nhà đã bệ nhà tu bảo bảo ưu đi em ấy đi ra nhà bệ nhà mà mía ra ưu đi em ấy và nhà bệ nhà trước đó mua được phải này em ấy ở đây tôm yêu nè coi như là mà chỉ là đấy đi ra đi ngủ nga ha sure trên nam mà sure này ông nga sure thế thì mà quên là ông bệ nhà tôm yêu này phải xả bà đấy phải xả bì rồi khai khai u cho hoa lại bà đấy huy trời ạ oga oga sure chụp xả phu khai đầu oga khỏi oga ha cam oga luôn sao cam ngô ai u ni ha chụp xả phu khai đấy xong rồi bây giờ mình đang mang khay này lùi ra phụ mà lùi rồi lùi đi á lùi bộ áo của xong rồi bây giờ nó lại phô nhi quá phô nhi vào đây cả phô nhi đây cả tuổi bây giờ nhở đó ta không mua được không bây giờ tuổi đấy đấy ai cho mua cam có ai cũng xong rồi đấy sao chỉ chỉ thì lại như cũ phe đấy đó bảo về em đang mang khay khay này hôm bây giờ phô sợ khay đấy bởi cái hệ tu muốn đi nó bắt lấy đồ đấy lưu đi mà tây bay đàn nó khui gì, ba miền lại miền lại ba nó tây bay đúng không? Tân Na nó tây bay đấy, Tân Na miền này chen cả lại đấy, Thế Thị miền này chen cả lại đấy. Số lô ra ngã ngã hà số đuôi về. Nhà đó bên lưu đi ha, mà sao cả sơn lâm mà biểu được lưu về. Tân đi tân đi tân đi lưu đi ha, ba về phía bên ngã hà ngã hà số chỗ cái này trả ra đấy. Em nhớ trong đầu này hả ngã hả ngã này ngã hả thì nó cứ này về xoay lại bây giờ này chả đó ý đi bây giờ xí để bốc hả ngã ngã hả rồi đấy xoay đi cái ông lão bà đấy áp bông là đàn lo ở đi xoay đi ngã ngã hả rồi đấy tôi đã muốn kiến đó lối xin bảo phía đường rồi xin em mà xử lý đấy nhà nhau như à nó bị đáp phía đó lại mà không được không tôi đã muốn xin được lưu lại đó cả phía đó tôi đã mu lướt qua đây số lô xin xin em mà suy nghĩ đi đấy khai cái đấy hả sớm xí đó, ế là cô áp bụng là tăng lo đấy, nhà này u bò mà bị ra rồi xí luôn à, nhà này biết thà thì nhà đâu, nhà qua nhà này nhà suy đó vì sao nhà cái chỉ cái này là bà đấy khai chưa, khó xí bị thua rồi, em đang mang nhà chân này mà, em đang mang nhà chân này, ế là cho mu xin em mà suy nguyện đó đấy nhá, đâu phải là khác đâu. Cô xin em mà giao nề để chân nào đó, to cả đó, thế thì được sao? Đâu có vụ à, mới đang khác đấy. Ở khu nào đó, ngang ngang hà số đấy, đối diện của phía sau này này nó xin, à bông là tăng đó. Xin hoa suy nề đấy nhá, yêu nó lấy ra đâu, sợ là mất bao mất đồ. Ấy là cô ta đi tha bì rồi, Ấy đi chế nì giao ông. Mà mê mê đi ô, chân chân cho cô ạ thâu bá đấy. Thảm cô bảo đi đấy, chân chân cho cô ạ thâu bá. Nà đi ta đi lo gà mì mạng bình xa. Ấy là lù ạ thâu lại lù xì yên. Lê xì bùa gò lê, mà trẻ đá nó vù, nó bùa gò lê, mà mẹ lê nó vù. Sô ra, phá gô mà lù chê nà mà xì rò bè nè, tân nà hà sông tạp bì rò. Trên nhà kia nhà nếp bạn có giáo sinh này mà đấy luôn. Nếp bạn giáo trong điều khó là mà, giáo sắp giả, nó. Nếp bạn giáo tòa đây bố cụ điều hòa, nà tì tà tì lo gà mì mà, bình xa đấy. Lê xì bóa gù lê mà trôi đá vũ, nó bóa gù lê mà mèo lên đâu, tu hà. Á lâu hà, trên nhà đi lô ăn lô kênh tòa đấy, sử dụng thầy bè gù phô bia. Trà gà, giáo sắp giả gà, xin bình nó là bà rà trò xa vũ. Nó bà rè mà khá nà gù rì tay thè, khó lại đè khá thà sĩ bộ. Ê rì khá thà sĩ bộ gù, gù hà thà kà tàu lù, khó rạp sĩ bà rè. Thu đi em nhau, thì tàu đàn gù, nhớ sọ bìa, xin bè nô la gù, khó gà bì mè lù. Tà dà nà rò mà thiên xà rè tàu đàn sĩ bì.
အဝန်ဒီတိုင်းကကြွလာတဲ့ရှင်သောနာမြတ်စွာဘုရားကိုဒီတုတ်တန်တွေကိုရုပ်ဆိုပြီးတော့ပြတဲ့အခါမြတ်စွာဘုရားကိုယ်တိုင်နားထောင်နားထောင်ပြီးတော့အေးစာတဲတဲ့စာရီးကြီးနေအောင်ရတာပဲတရားရီးကြီးနေအောင်ရတယ်လို့ဆိုမြတ်စွာဘုရားကိုယ်တိုင်ကတာရုခေါ်တယ်သူကိုယ်တိုင်ဟောတာတဲ့ဒီတုတ်တန်တွေကိုသူကိုယ်တိုင်ပြန်လာပြီးတော့တုတ်တန် 16ခုနာပြီးတဲ့အခါမှာမြတ်စွာဘုရားကိုယ်တိုင်တာရုခေါ်ခဲ့တယ်တရားချက်ခင်သူတော်ရှင်ပြိဋ္ဌာန်ပေါင်းတို့ခုဟာတခါတုတ်ကာမဂုဏ်အာယုံများကိုဆွန့်လွတ်ပါကာမဂုဏ်အာယုံကိုဆွန့်လွတ်ပါဆွန့်လွတ်ဖို့ကြိုးစားဖို့မြတ်စွာဘုရားတိုက်တွန်းထားတဲ့အတိုင်းထို့ဘဝမှာလည်းပဲရှင်တွေကရှင်တွေမှာစုဝင်နေတဲ့မြားကိုဆွတ်နှုတ်ပြီးချမ်းသာဒုက္ခရနိုင်ဖို့အတွက် ကာမဂုဏ်အာယုံကိုဆွန့်လွတ်ရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီမှတ်သားနိုင်ပြီးဆွန့်လွတ်နိုင်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း။အာမေန်။အာမေန်။ရှိစေချာအလုံးလိုက်ဆွလိုက်ကြ။အရှင်ဖေယ။အရှင်ဖေယ။ဖေယတပည့်တော်တို့သည်။ဖေယတပည့်တော်တို့သည်။တရားတော်မြတ်ကို။တရားတော်မြတ်ကို။ ပူဇော်သောအားဖြင့်ပူဇော်သောအားဖြင့်ဓမ္မဒါနဓမ္မဒါနတရားအလှူပြုလုပ်၍တရားအလှူပြုလုပ်၍တရားဓမ္မကိုတရားဓမ္မကိုနာယူစေကြပါကုန်၏နာယူစေကြပါကုန်၏တရားဓမ္မကိုတရားဓမ္မကိုနာယူမှသာလင်နာယူမှသာလင်အတိဉဏ်ရရှိ၍အတိဉဏ်ရရှိ၍နိဗ္ဗာန်ရောက်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါ ဖြစ်ပါသည်ဖြစ်ပါသည်ထို့ကြောင့်ထို့ကြောင့်တရားတော်မြတ်ကိုတရားတော်မြတ်ကိုလှူဒန်းရသောလှူဒန်းရသောဤကောင်းမှုကြောင့်ဤကောင်းမှုကြောင့်ဓမ္မပူဇာဓမ္မပူဇာကုသိုလ်စေတနာကြောင့်ကုသိုလ်စေတနာကြောင့်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရပါလိုကုန်၏မျက်မှောက်ပြုရပါလိုကုန်၏ဤကောင်းမှု၏ဤကောင်းမှု၏အဖို့ပါကကို အမိအဖအဖိုးအဖွာဆရာသမားတို့အားဆရာသမားတို့အားကုသိုလ်အမြကုသိုလ်အမြဝေငှပါကုန်၏ဝေငှပါကုန်၏သုံးဆက်တပုံသုံးဆက်တပုံချင်းဒီကုန်သောချင်းဒီကုန်သောလုံးစုံများစွာလုံးစုံများစွာတတ္တဝါတို့သည်တတ္တဝါတို့သည်ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှစ်ဖြာကိုစိတ်နှစ်ဖြာချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါ